ချစ်တာပေါ့ရဲချစ်ရတာပေါ့ရဲချစ်ရတာပေါ့ဟိုကိုကဒီနေ့တာတော့မှချစ်သူပရမောင်းတို့ကြာကြာတွေ့ဘူးကြလေအဲ့တော့ဒါလာလေးတန်ရုံးစင်ဖြစ်လာလေပဲပေါ့ချစ်လာလေပေါ့အဓိကရန်ဖြစ်လိုက်ပြန်ချစ်လိုက်ပေါ့အလိုရကျွန်တော်တကားမရိုက်ဘူးလေအဓိကသူရုပ်ရှင်ရိုက်ဖို့အတွက်သူ့ကိုကျွန်တော်ကြိုက်တာလည်းမဟုတ်ဘူးကျွန်တော်မျိုးသမီးကျွန်တော်ရွေးချယ်တယ်ဆိုတာကအလုပ်ကြောင့်လည်းမဟုတ်အဓိကအချစ်ကြောင့်ကျွန်တော်ချစ်လို့ရွေးချယ်တယ်သူနဲ့ကိုယ်နဲ့စိတ်တူကြတာလည်းအချက်တွေအများကြီးပဲသူနဲ့ကျွန်တော်ခွဲလို့မရဘူးအဲ့ဒီမှာတစ်ချက်ကပါလဲဆိုတော့ကျွန်တော်ခွဲပြီဆိုလို့ရှိရင်ကျွန်တော်တခုဖြစ်တယ်ဘူတာဆိုင်လာပြီပေါ့နော်ဘူတာဆိုင်လာပြီဆိုတော့လေဘူတာစင်းရတော့ပြောရမှာပေါ့လားဟုတ်ကျွန်တော်ချစ်သူနဲ့ကျွန်တော်နဲ့ကကျွန်တော်ချစ်သူပေါ့နော်ကျွန်တော်မျိုးသမီးနဲ့ကျွန်တော်နဲ့ကတော့ချစ်သူတန်းလေးနှစ်ရှိပြီပေါ့နော်ဒီလေးနှစ်ထဲမှာကျွန်တော်တို့ကအစပြီးတော့ပြင်အောင်ပြုလိုက်တာပေါ့အစကလေးကကျွန်တော်တို့ရဲ့အဲအင်တာပြုမယ်ပြုမယ်ဘောနော်ယူတော့မယ်ဆိုတော့ပြတ်ဆာနေတာပါပဲဒါပေမဲ့2024မှာပြုဖြစ်သွားတာပါယုတ်တိရပြုဖြစ်သွားတော့ချက်ချင်းပြုလိုက်တာမဟုတ်ပါဘူးအရင်ကတည်းကကျွန်တော်တို့နှစ်ယောက်တည်းကကိုယ့်ကိုတိုင်ပင်နေတာကြားပါပဲဒီတိုင်ပင်တဲ့ကိစ္စကိုတော့ပြိတ္တကတော့ဘယ်လိုတော့ပြီးတော့ရင်းတော့တိုင်ပင်လို့ရမှာလဲကိုယ့်ကိုဒီတိုင်ပဲအဲကိုယ့်ကိုတိုင်ပင်နေပြီးတော့ဒီ2024မှာယူလိုက်ကြမယ်ဆိုပြီးတော့ဆိုပြချက်ချပြီးတော့ပြုဖြစ်သွားတာပါအဲ့လိုတော့ဖြစ်သွားရတယ်ပြည်သက်တို့လည်းတောင်းပန်ပါတယ်ပြောချင်ပါတယ်ရဲ့လို့ရတယ်เนาะဘယ်နှစ်လောက်ကြာပြီလဲဆုံးဖြတ်နေရဟုတ်ဒီမနာတော့မနာတော့တော့မနှစ်ကြတဲ့ရပါပဲမနှစ်ကြတဲ့2023ကုန်ကကြီးလောက်ပါပေါ့เนาะ2023နဲ့နေပြီးတော့အဲယူကြရင်ကောင်းမလားမသိဘူးလို့ပေါ့เนาะကိုရီးယားဟိုစဉ်းစားရတာပေါ့ဘာလုပ်ရမလဲဘာလုပ်ရမလဲပေါ့เนาะရှင်နေတစ်ခုပလန်ကိုတွက်ချက်ပြီးတော့ကြည့်နေတာပေါ့တကယ်ယူဖြစ်သွားတော့ယူဖြစ်သွားတာပေါ့ဟုတ်ပါဘူးဘဝကလည်းဒီအញ្ញောင်းတဲ့ဘဝအခုကြောင်းနေမှာဘယ်လိုခံစားရလဲအာတယုတ်တီလေးပေါ့တယုတ်တီလေးဖြစ်တာပေါ့ခါကြရင်လည်းအော်ငါအိမ်တော်ပြုတ်ရတော့ပါလားဆိုတော့အတွေ့လေးအမြင်နဲ့မြင်နဲ့စဉ်းစားမိတယ်ပေါ့နော်အဲ့တော့အိမ်တော်ပြုတ်သွားရင်လက်ရှိဘဝနဲ့ခုနောက်လာမယ့်ဘဝအတွက်နဲ့ဘယ်လိုမျိုးကြွားချမလဲဆိုတော့လည်းမသိဘူးပေါ့ဒါတော့ဘဝချင်းချင်းတစ်ခုနေနဲ့လက်တွေ့ကိုလက်တွေ့အကောင်ထည်ပေါ်လာမယ့်ခါလောက်ရောက်သွားတာပေါ့မျိုးသမီးနဲ့လည်းမိတ်ဆက်ပေးပါအောင်ဒီတရားပြတဲ့အဲမျိုးသမီးကတော့အာမခိုင်ပါဝင်ပါအဲရှိစီတော့ထုတ်လို့ရှိအဲโอเคပြောပြလိုက်ပါလားတခါလေးပေးထားတယ်ထောက်ပြနေလို့လေပြောပေးပါဟုတ်ရှိစီတော့ထုတ်လို့ရွှေရှင်ထုတ်လို့ရေးပါအာအမားနဲ့ကျွန်တော်လည်းကခဏပြောလို့ပေါ့နော်ဒီကိုဗစ်မစခင်လေးမှာတွေ့ကြရတာပေါ့နော်2019မှာတွေ့ကြရတယ်2019ကုန်ကန်ကြီးမှာတွေ့ကြရတာပါကြိုက်တော့ရတာဟုတ်ကဲ့ဟိုကတတ်မလောက်ပါလေလုပ်ခဲ့ရတယ်ဟင်အာ propose ကတော့ဟိုဘောတော့အဓိကအမားနဲ့ကျွန်တော်တွေကဟိုအရင် propose လုပ်ဆရာမလို့ဘောတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့က propose လုပ်ပြီးကြိုက်ကြတာမဟုတ်ဘူးအဓိကကျွန်တော်တို့အဓိကအလုပ်ကြောင့်ပဲကြိုက်သွားကြတာပေါ့နော်အဲကျွန်တော်တို့ကအလုပ်နဲ့ပတ်သက်ပြီးမင်းတွေ့နေပေါ့နော်အဓိကတော့ဟိုဘောကြောတငယ်ချင်းတွေရဲ့ကောင်းမှုပေါ့အဓိကစလိုက်တာပေါ့နော်ထားလိုက်နေအတရားနဲ့တရားတန်ရောင်းစီဖြစ်သွားပြီးတော့မြစ်တမြတ်သွားတာပါဟုတ်ကဲ့ဟောချစ်တာပေါ့ရမ်းချစ်ရတာပေါ့ရမ်းချစ်ရတာပေါ့ဟိုကိုကဒီနေ့တာတော့မှချစ်သူပရမောင်းတို့ကြာကြာတွေ့ဘူးကြလေအဲ့တော့ကြာလာလေတန်ရောင်းစီဖြစ်လာလေပဲပေါ့ချစ်လာလေပေါ့အဓိကရမ်းဖြစ်လိုက်ပြန်ချစ်လိုက်ပေါ့အလိုရောအာကောင်းတယ်ဗျကျွန်တော်တော့ရမ်းကောင်းပါတယ်ဟိုပေါ့နော်ကျွန်တော်ဟိုပေါ့အများကြီးနားလည်ပြီးတယ်ပေါ့နော်အဲကျွန်တော်ကိုလည်းအများကြီးကူးဆိုင်ပေးတယ်ပြီးတော့ကျွန်တော်အလုပ်တွေပေါ်မှာလည်းအများကြီးတက်ကဲလုပ်ပေးနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်လုံးလုံးကလည်းအရင်ဆင်ပြေပါတယ်ဟုတ်အလုပ်ကြောင့်ချစ်တာတော့မဟုတ်ပါဘူးအဓိကတော့ဒီအလုပ်လုပ်ရတဲ့အချိန်မှာတယောက်နဲ့တယောက်ကအဆင်ပြေတယ်ပေါ့နော်အဲ့တော့ကိုယ်လည်းလုံးလုံးကလည်းစိတ်ချမ်းသာတယ်ပေါ့ပြီးတော့ဟိုကို့ပေါ်မှာလည်းအများကြီးတက်ကဲကူးဆိုင်ပေးတယ်ပေါ့မှာကိုကျွန်တော်ကကြိုက်တယ်လေအဲ့ဒါလည်းအဆင်ပြေပါတယ်ဟုတ်တက်ကောင်ဘယ်လောက်ပါလဲအာတက်ကောင်တိတ်အများကြီးမကွာပါဘူးနည်းနည်းလေးပဲကွာတော့ဟုတ်မမနဲ့မောင်လေးဟုတ်ကဲ့ဘမနဲ့မောင်လေးပါပဲဟုတ်ဟုတ်ဘမနဲ့မောင်လေးဆိုတော့မောင်လေးကဘယ်လောက်ဒီတာမောင်လေးဆိုးရဆိုးရတော့ကျွန်တော်တို့ကကျတော့မနဲ့မောင်ကြိုက်တက်သွားတာမဟုတ်ဘူးဗျာအဓိကကပုံမှန်သမီးစားပုံစံပဲသွားကြတာဗျာဟိုကျွန်တော်ကသူ့ကိုမလို့လည်းမခေါ်ဘူးသူ့လည်းမောင်လို့မခေါ်ကျွန်တော်အဲ့လိုပြောနေတဲ့တိတ်မလို့ဘူးအဓိကဟိုအမကသူကရှင်းရှင်းလင်းလင်းပဲနေတယ်အဲသူကဖရားတရားတအားလုပ်တယ်ကျွန်တော်ကတစ်ခါကျအရင်တော့လဲကျွန်တော်သူ့ကြောင့်အများကြီးလိမ်မာခဲ့တာတွေပါပါတယ်ကျွန်တော်ရင်းတော့ဆိုရင်ခါနာအလုပ်ပြီးရင်လေဘီယာလေးတောက်လိုက်ရမှဟွာလေးလောက်ရမှကျင်းနေတာပေါ့နော်ဖရာတရားဆိုလည်းပုံမှန်မမှန်ခဲ့ဘူးသူကဖရာတရားသမားပေါ့နော်တော်တော်များဖရာတရားလို့တယ်အခုသူ့ကြောင့်တော်များဖရာတရားလို့ဖြစ်သွားတာပေါ့ဟိုသူ့ရဲ့လမ်းကြောင်းပေးမှုတွေသူ့ရဲ့ကိုယ်ပေါ်နှခုဆိုင်မှုတွေပေါ်မှာကျွန်တော်အများကြီးပေါ့နော်လိမ်မာလာတာပေါ့နော်အဲ့လိုမျိုးလည်းပြောလို့ရပါတယ်အဲ့ပေါ်မှာမှသူနဲ့ကျွန်တော်နဲ့ပေါ့နော်ကန်ဆက်လာတာပေါ့အဲ့လိုဖြစ်သွားတာပေါ့အဲ့တော့ကိုချစ်တဲ့အမျိုးသမီးကိုအာရေကုန်စီတဲ့အပိုင်းလေးကအာမအမကသူကဘယ်လိုပြောရမလဲဆိုတော့သူကလို့
ตู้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 ม่อพี่ตะบงนี่แหละบงนี่เนี่ยกูเนเน่ฉิใส่ดิผิดใส่ล่ะเอลอเลยบ่เนาะอม่าตู้จี้เลยชื่อตู้อ่ะเอลอบ่ตะบงยาเลยชื่อตู้ม่อม่อพี่จี้ตาเลยอ่ะเลยอ๋อลูกอามาตะคาลีจี้ตาฉิบก็เข้ามาล่ะคือฉิใส่ดิผิดล่ะเออไอ้นี่เนี่ยไอ้มาเตียวเนี่ยเตียวสกาดิเปียวผิดเลยไอ้เฉยมาจนเราเนเน่สึกตัดบายเสียอ่ะเนเน่ดาวน์ขึ้นในไอ้เฉยมาตู้จนเราอาเปสกาดิอายเปียวผิดอ่ะเนาะไอ้มากูด้วยอาเปพออาเปผิดอาเปพอผิดตัวอ่ะว่ะไอ้เฉยมามาเตียวเนี่ยสกาเปียวยังใจเนี่ยป่ะเนาะเออเต็มพี่ชิมิตัวอาเปสกาดิอ่ะแล้วกูด้วยปูปิ๊ดยืนเก็บได้อ่ะไอ้หลูโหเปียวลงเลยยาบาเลยだแม้อาเปสกาจังเนี่ยตาไตเมนเนี่ยยีซ่าขึ้นจ้ะแล้วไม่เข้าป่าวอดิก็တော့ဟိုဒီဟိုချားချားအကြောင်းရတယ်အများကြီးရှိပါတယ်မပြောတော့ပါဘူးအမားတွေအာတာကျက်အမားတွေရဲ့တားကျက်အမားတွေရဲ့အာတာကျက်ကတော့ဟိုဘောနော်ချစ်ကြည့်ပါတော့ရဲချစ်ဖို့ကောင်းပါတယ်လို့ဘာလို့လဲဟိုကုပ္ပမှာဥဆောင်ပေးနိုင်တယ်လို့ကုပ္ပော်လည်းအမြဲတမ်းဘောနော်တန်းတူဘောနော်တွားလို့ရတယ်ဘောပြောလို့ရမှာသူဘယ်လိုပြောဟုတ်အဓိကကျွန်တော်ဘုရင်လည်းပြောပါရင်ကျွန်တော်တို့ပြည်သမားတွေကလူပြောင်ချစ်ကြတာဟုတ်ပြီ။လူပြောင်ချစ်ကြတော့လူပြောင်ဦးစားပေးကြရတာပဲ။ဒါလူတိုင်းတော်တော်များဦးစားပေးကြရတာပဲ။ဒါပဲခုနပြောလို့ပေါ့။အမားနဲ့ကျွန်တော်เนี่ยဘာကောင်းလဲဆိုတော့ဒီလူပြောင်လုပ်ငန်းချင်းလုပ်တာတူတယ်ပေါ့နော်။ဒါပဲအလူပြောင်လုပ်ငန်းချင်းတူတယ်ဆိုတာပြောတယ်။အမားရုပ်ရှင်ထုတ်လို့ဆိုတော့ကျွန်တော်တကားမရိုက်ဘူးသေးဘူး။ကျွန်တော်တကားမရိုက်ဘူးသေးဘူး။အဓိကသူရုပ်ရှင်ရိုက်ဖို့အတွက်သူ့ကိုကျွန်တော်ကြိုက်တာလည်းမဟုတ်ဘူး။ကျွန်တော်လည်းဒီလိုပဲအလုပ်တစ်ခုသူလူကြီးကလွတ်မီဒီယာပေါ့နော်လွတ်မီဒီယာနဲ့အင်တာဗျူးရင်းနဲ့ခင်သွားရင်းနဲ့အဲ့နဲ့ပေါ့နော်ဒီအမှုပြလမ်းစဉ်လမ်းကြောင်းတွေဘယ်လိုလုပ်ရလဲဆိုတော့အမအတင်ပြပေးနေပဲအမနဲ့ပဲအနည်းအလိုပေါ့အနည်းနည်းပြီးတော့တန်ရောက်စဉ်ဖြစ်ပြီးတော့ချက်သွားကြတာပေါ့နော်အဲ့လိုမျိုးပါပဲအဓိကဒီ light တစ်ခုမှကျွန်တော်မျိုးသမီးကျွန်တော်ရွေးချယ်တယ်ဆိုတာကအလုပ်ကြောင့်လည်းမဟုတ်ဘူးအဓိကအချစ်ကြောင့်ပါကျွန်တော်ချစ်လို့ရွေးချယ်တယ်ကျွန်တော်အခုကပြောလို့ပေါ့ကျွန်တော်အခုဆိုရင်ဖျားတရားတွေဒါအလုပ်ဖြစ်လာတယ်ကိုယ့်ကိုလိမ့်မာလာတယ်အဲ့လား तू နဲ့အများကြီးတွားလို့တဲ့ခိုင်တဲ့ချိန်မှာကိုယ့်အတွက်ဘူတူတာတွေခုနကမမတွေပါကောင်းလဲဆိုတော့အဲ့ဒါပဲကိုယ့်အတွက် experience အများကြီးရှိတဲ့မမတွေကကိုယ့်အတွက်ဘူတူတာတွေ knowledge တွေပြီးတော့မိဘဘော်ဘလိုတုံတယ်ဆုံးမမတွေသူကပြီးတော့မိဘဒါကျွန်တော်ကပုံကြီးချစ်တတ်တယ်အဲ့တော့မိဘဘလိုထားမဲ့အရာတွေသူ့မှာချစ်လို့ရှိရင်ကျွန်တော်ကကောင်းချင်းရတာတွေပဲရှိတယ်အဲ့တော့ကျွန်တော်ဘဝမှာလမ်းပြပေးမဲ့လူကပုံပြီးတော့ရှိလာတယ်တတိယောက်ရှိလာတယ်ဆိုတော့ကျွန်တော်တို့ကဒါသိကြတယ်ပြီးတော့ကျွန်တော်ကြောင့်ခွဲလို့မရဘူးခွဲလို့မရဘူးဆိုတော့ကျွန်တော်ကြောင့်ခွဲမယ်လို့တိုင်ပေါ့နော်သူကဈာမအများကြီးပေါ့နော်တုံတာတွေအများကြီးရှိခဲ့ဘူးတဲ့ตุ๊เนี่ยจนเนี่ยอัตยอยเลยเนเน่ห่าเลยคว้ยเหมือนบ่เนาะจรุขะน่ะပြောเลยว่าယောက်จ้าလေးတွေဆိုတာဘယ်လိုပဲဖြစ်ဖြစ်ဟုတ်လားချောတာလှတာမင်းသမီးလေးတို့လှတာဟာမင်းသမီးလေးတို့ခန္ဓာကိုယ်တောက်တင်းတာမင်းသမီးလေးတို့ဟုတ်လားနှစ်သမီးလေးတို့လှတဲ့ဟာတွေလိုချင်ကြတာပဲခုနပြောလို့လူတွေကစိတ်မျိုးမျိုးထွေထွေရှိတယ်ဒါပေမဲ့အဲကြားမှာမှตุ๊เนี่ยကိုเนี่ยစိတ်တူခဲ့တာတွေအချက်တွေအများကြီးပဲตุ๊เนี่ยจนเนี่ยคว้ยလို့မရဘူးไอ้ခုနတစ်ချက်ကပါလဲဆိုတော့ตุ๊เนี่ยจนเนี่ยคว้ยပြီဆိုလို့ရှိရင်ကျွန်တော်တခုဖြစ်တယ်အဲအဲ့ဒါပြောရရုံကျင်မရုံမှာပေါ့เนาะဒါရည်စရာလည်းဖြစ်ဖြစ်နေပါပေါ့အာตุ๊เนี่ยจนတကယ်คว้ยမယ်လို့ကျွန်တော်စဉ်းစားတဲ့အချိန်မှာကျွန်တော်ပခိုးယူကြွားတယ်ရုတ်တရက်ပခိုးယူကြွားကြွားအချိန်မှာရုတ်တရက်စိတ်ကတတိယလိုက်တာသူ့ပဲသူတတိယရတယ်ရလိုက်တော့သူရောက်လာတယ်ချက်ချင်းရောက်လာပြီလေချက်ချင်းရောက်လာပြီးတော့ကျွန်တော်စိတ်ဟုတ်မှာ3ညအေးလိုက်ရတယ် operation ဝင်ပြီတော့ဗောနော်သူတရက်မှာကျွန်တော်စီရမပြောင်းဘူးမပြောင်းဘဲနဲ့အဲသူနဲ့ကျွန်တော်ပြန်နေတယ်အစားတော့အလိုဘောဂျာလက်မှာနည်းနည်းကလည်းခွဲမယ်ဗောနော်အဲဗောအလိုဘောအသက်ရလေးနည်းနည်းလေးဟားတယ်ဗောနော်အဲမိဘတွေကလည်းဟောဖြစ်မယ်ဗောနော်ဘောကလပ်ပတ်ဝန်းကျင်ကလည်းပြောစရာဖြစ်မယ်အသက်ရဟိုလိုအရင်ဟားတာပြောတာမဟုတ်ဘူးနော်မားအလိုဘောကျွန်တော်အလိုကတက်ကဆာလေးကြီးကြတယ်မှာအလိုပြန်ပြနေဆက်သွားပြန်အောင်ဒါပြီးတော့ကျွန်တော်အိမ်ဆောက်မယ်ဆိုလို့ရချိန်မှာ तू ကလည်းရောက်လာပြန်အောင်အဲ့လိုပေါ့တရားတော်တစ်ခုနဲ့တစ်ခု तू နဲ့ကျွန်တော်လည်းအဲ့လိုပေါ့အများနဲ့တူတူဘာပဲလို့အတူတူဖြစ်နေဒီလင်းနေတာကလည်းတစ်ခုမှာအပြင်အိမ်ဆောက်မယ်ကိစ္စကလည်း तू အများနဲ့ရှိတယ်အဲ့တော့တစ်ခုဘာတခြားကြောင့်လို့ပဲဆိုလဲ तू အများနဲ့ရှိတယ်အနုပညာလုပ်ငန်းနဲ့ဆိုရင်တိတ်အများကြီးမရှိဘူးအဲ့အခုမှအနုပညာလုပ်ငန်းကိုစပြီးလုပ်မယ်ချိန်မှာ तू ကရှိပြီမှာကိုမင်းလာငါ့ရဲ့တငယ်ချင်းတွေကနောက်ပြီးတော့နော်ရမဖြစ်ကြနေရောဆိုပြီးတော့အများတန်းလို့မို့ဒါစားနောက်ပြီးပြောရရှိတာကတော့သစ္စာတွေကိုဘယ်လိုဖြစ်ရှင်းအဲ့လိုလေးဟုတ်အော်အဲ့လိုပြောခုနပြောလို့ပဲဂျားထဲမှာအဲ့လိုပေါ့ကျွန်တော်တို့အဲ့ရောက်ရန်ဖြစ်လေပိုချစ်လေဖြစ်နေကျွန်တော်တို့နေ့ရောက်ကအဲ့လိုမျိုးတွေဖြစ်တာပေါ့နော်အရန်ကတော့သူအတေဖြစ်ကြတာပဲခုနပြောလို့မားနဲ့မောင်တိုက်တော့တာမို့ကျွန်တော်တို့ပုံမှန်သမီးစားလို့ပဲသွားကြတာဟဲ့အဲ့လိုရန်ဖြစ်တော့အာသူသူတခွန်းကိုတခွန်းနဲ့ခြားတာကိုကလည်းပြောလာသူကလည်းပြောလာပဲနောက်ဆုံးချော့ရတော့ကိုပဲချော့ရတော့ဟုတ်ဟာ honeymoon ကပဲထောက်ဖို့စဉ်းစားတာတယ်အဲကျွန်တော်တို့ကလည်း honeymoon ကတော့မရှိပါဘူးဒါလို့ဆိုရင်ကျွန်တော်ဒီရိုက်ကူးကြီးနဲ့ပဲလုပ်ဖို့ရှိပါတယ်ဟုတ်လားဒါအားလုံးကတိုက်ဆိုင်သွားလားမသိဘူးကျွန်တော်လည်းမစီမံထားဘူးပေါ့နော်ဒါပြီးဒါလို့ပဲတော့ plan လည်းတစ်ခါမှမဆဲဘူးဒါရိုးရှင်းလုံးစကားပြောတာဖရားမှလည်းလိန်လို့မရဘူးလေအဲ့တော့အစားတော့ဒီဟာလေးရင်ရိုက်မယ်ဆိုပြီးတော့ဒီရေဖွင့်ပြချင်းရေဖွင့်ပြချင်းတည်းဆိုတဲ့အရေးလေးကိုအရင်ရိုက်မယ်ပေါ့နော်ပြီးကြမှကျွန်တော်တို့ဒီမင်္ဂလာပွဲလေးလုပ်မယ်ပေါ့နော်ဆိုအဲ့ဒီတော့တိုင်ပင်ထားတာဒါပေမဲ့မဖြစ်သွားဘူးဖြစ်သွားကြမှာမင်္ဂလာပွဲရင်ဖြစ်သွားတယ်ပြီးတော့တရက်ချပြီးတော့ရက်ကြီးစဖြစ်တယ်အဲ့တော့ဘယ်ဟန်နီမူးမှာကျွန်တော်မသွားဖြစ်ဘူး
ရိုက်ကူးရေးပဲလူပညာပဲလုပ်ဖြစ်မှာပေါ့နော်ခုကြသူကရိုက်ကူးရေးနောက်ကိုလိုက်တာပေါ့အာအမတော့မြဲနဲ့မလိုက်ပါဘူးသူကဒီရေဖုံးပြားစီကျင်းနေဆိုတဲ့ရုပ်ရှင်စကားကိုသူကဟိုပါတော့ခင်ပြောသူ့မှုဟိုပါတော့စီမံပြီးအောင်ဟုတ်ကဲ့ပါအဲ့တော့ဝရင်ပို့တော့မှလည်းတော့နည်းနည်းလေးဒါပြည့်တဲ့ကြောက်ကြတာတယောက်နဲ့တယောက်ဓာတ်ပုံရိုက်တာဟိုအကြီးကြိုက်လိုက်တာတယောက်ကဟိုဘက်တဲ့တယောက်ကဒီဘက်နဲ့ဆိုပြီးပုံလေးကိုလေအဲ့ဒါလေးတော်တော်လေးချစ်ဖို့လည်းကောင်းပါလေဒါပေမဲ့အဲ့ဒါလေးပြောပြပါအဲ့ဒါတော့နော်အဲ့တော့ဟာတတော်ဆရာစီစဉ်တာကျွန်တော်ကကျွန်တော်ချစ်သူကကျွန်တော်မျိုးသမီးကသူကဘာမှမလုပ်တော့ဘူးအဲကျွန်တော်ကအဲ့ချိန်မှာကျွန်တော်ရဲ့ reality ရဲ့အစိတ်ပဲကျွန်တော်ထားရပေါ့နော်ကျွန်တော်ရှေ့မှာအမှုညာပဲလုပ်ခဲ့တာပေါ့ကျွန်တော်ချစ်သူကျွန်တော်မျိုးသမီးသူဘာမှမလုပ်တဲ့အချိန်မှာကျွန်တော်လည်းဘာမှမလုပ်ဘူးအဲ့ဘာမှသူ့လည်းမတင်ပေးဘာမှလည်းမလုပ်ပေးဘူးတက်ဖို့ဆရာရဲ့ပေါ့နော်တက်ဖို့ဆရာအဲ့တော့ရိုက်တာတော့ဟိုဟာဒိုင်ယောဘန်ဟက်ကကိုကျော်ရှင်မင်းရိုက်တယ်ပြီးတော့ KM ကကိုကျော်မျိုးအောင်လာရိုက်တယ်ပေါ့နော်သူတို့ကစီမံမေးတာပဲကျွန်တော်တို့အပုံလိုက်လုပ်ပြတာပါအဲ့ဒါမှညောသားဝေးလဲဝေးကွိုင်းလဲကွာပူလဲပူအဲ့လိုမျိုးသူတို့စီစဉ်ပေးတဲ့အတိုင်းကျွန်တော်တို့လုပ်တာပါအဓိကကတော့ဟိုကိုကဘာမှ ID တွေလောက်ချက်လုတ်ပြမဆိုသူတို့ဟို complimenter ဆောင်ဇလန်းလေးကတော့ရင်ဖွင့်ပြခြင်းသေးပေါ့နော်ဝတ္ထုကတော့ကိုတင်ခဲ့ရပါဒါတာကတော့မပွင့်ပါဗျသူရုပ်ဆောင်တွေကတော့ကိုရန်လေးပါမယ်ကျွန်တော်ပါမယ်ဗျပြီးတော့မစုံမှုကြီးတော့ဘူကြီးတော့ပါမယ်ပေါ့နော်အများကြီးပါပဲစကားလေးပုံစံဘယ်လိုလဲဆိုတော့ဒီကတော့ပညာပေးပါပဲဒရမာလေးပေါ့နော်ဒရမာကြီးလို့ပြောလို့ရမှာပေါ့နော်အဲ့လိုပုံစံလေးပါပဲလို့ပြောလို့ရပါတယ်အခု character နဲ့ပတ်သက်ပြီးလဲအဲဒီတန်းမှာကျွန်တော်က character ကဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်အရင်လုပ်နေကြ character လည်းမဟုတ်တော့စိတ်အကျင့်မကောင်းတဲ့နေရာပါပါတယ်ဘယ်လိုမျိုးဘယ်လိုအကျင့်မကောင်းအဒီကတော့ကျွန်တော်ခုနပြောသလိုပညာပေးဆိုတော့တကယ်လက်ရှိဘဝမှာဖြစ်နေတဲ့အားမျိုးတွေနဲ့ရိုက်တာပုံစံကာရီတာမျိုးပေါ့နော်အဲကျွန်တော်အများကြီးတော့မပြောပြဘူးပေါ့နော်အဓိကတော့ကျွန်တော်မှရည်စားရှိတယ်ကျွန်တော်မှလက်တွဲရမယ်လက်တွဲပေါ်ရှိတဲ့အချိန်မှာတခြားကောင်မလေးတယောက်တော့ကြိုက်တယ်မကြိုက်ပြီးတော့ပေါ့နော်အဲလိုပေါ့ EC ကလေးလောက်ပြီးတော့ကောင်မလေးတဲ့သူတွေနေတယ်အဲဒါမယူပဲနောက်မှမိမတယောက်ယူတယ်ပေါ့နော်အဲလိုမျိုးကာရီတာမျိုးပေါ့နော်သိမကောင်းတဲ့ကာရီတာပါပြီးလို့ရှိရင်အဲ့ဒါလည်းကြောက်ကြုံနေတဲ့အခြေကာရီတာမျိုးရှိတာပေါ့အဲလိုမျိုးပေါ့ဟုတ်ကဲ့ပါဒီလိုကာရီတာကိုရွေးချယ်ပြတာအကြောင်းရအောင်ဟုတ်ဟုတ်အာနင်းနေကြတယ်လေကွဲထွက်တာလေးသဘောကျလို့လားဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကွဲထွက်ဖို့ပဲလိုတယ်လေကျွန်တော်တော့အမြင်နဲ့ကြိုက်တာလေကွဲထွက်ဖို့ပဲလိုပါတယ်အဲ့ဒါကိုသဘောကျလို့ဟုတ်ကဲ့အဆောင်ကန်းတွေကဘယ်သူနဲ့များမလဲမင်းမင်းလေးနဲ့ဟုတ်အဆောင်ကန်းတွေကတော့အကုန်လုံးနဲ့ဆုံပါပါဟုတ်ဟုတ်အဓိကတွေ့ရမှာပါအဓိကတွေ့ရမှာတော့ဘိုးကြီးနဲ့ပေါ့ဟုတ်ဘိုးကြီးနဲ့တော့တွေ့ရမယ်အဲဒီမှာတင်သက်ဖို့လည်းတွေ့ရမယ်သစဉ်ထုမိလည်းတွေ့ရမယ်မင်းသမီးလေးလက်လုံးပါလေးလက်လုံးတွေ့ရမှာပါလေးလက်တွေ့ရတော့ဟိုလိုကြိုက်တဲ့ချက်တွေမဟုတ်ပါဘူးဒါပေမဲ့သူတို့နဲ့အဆုံခန်းလေးတွေပေါ့စကားလေးတွေ့လဲပြောပြီးတော့ဆက်ပါဟုတ်ဟုတ်ဒီရေဖွင့်ပြခြင်းဒီစကားလေးကိုမဟာမှာပြပါတယ်ပြပါမယ်ပေါ့နော်ပြောထွက်လာလို့ရှိရင်တချို့အားပေးပါအောင်လို့ပြောခြင်းပါတယ်ဟောပရိသတ်တွေဘက်မှာလည်း surprise တိုက်ပြီးတော့အားလုံးအံ့ဩသွားလို့ရှိရင်လည်းတောင်းပန်ပါတယ်လို့လည်းပြောခြင်းပါတယ်အဲကျွန်တော်တို့ကတကယ်တော့ဟိုမြောက်သားအတိုင်းပင်ထားတာကြပါပြီဒီတော့ကျွန်တော်အကြောင်းလည်းပြည်သက်သိမှာပါကျွန်တော်ချစ်သူတပီးသားကိစ္စတွေကအားလုံးကကျွန်တော် social media ပေါ်မှာမျက်စိမနှောက်စေခြင်းတဲ့သဘောပါပဲဟိုတော့အာရုံမနှောက်စေခြင်းတဲ့သဘောပါပဲအဓိကဟိုလက်တွဲပေါ်ကိုကောင်းမွန်လေးတွဲခြင်းနဲ့ကောင်းမွန်လေးသဘောတစ်ခုဆက်သွားခြင်းနဲ့ပြီးတော့ကိုချစ်သူပေါ်ကိုလည်းချစ်ခင်ခြင်းနဲ့လေးစားခြင်းနဲ့ပေါ့နော်လူမလေးစားတဲ့အလုပ်တွေကျွန်တော်သိမလို့ရှင်ပါဘူးအဲ့သဘောပါပဲဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်